လူသေးတယ်လို့သတ်မှတ်တာချက်၃မျိုးရှိတယ်ခုခေတ်ဆရာဝန်တွေတော့ဘယ်လိုပြောမယ်တော့မသိဘူးအသက်မရှိရင်သေးတယ်လို့လည်းပြောရင်ပြောမှာပါတခါတလေမှားပြီးတော့ဟိုထဲမှာရေခဲတိုက်တွေကနေပြီးတော့လှုပ်နေတာအဲ့ဒါ16တယ်ဆိုရိုက်သက်ခံရဗျာကန်ဆိုးကျင်တော့အမှမသေးပဲနဲ့သေးတယ်လို့သတ်မှတ်ခံရပြီးရေခဲတိုက်တွေပို့တဲ့ဟာတွေရှိတယ်ဇလန်းနေရေခဲတိုက်တွေမကဘူးမြေကြီးတဲ့မြုပ်ထားတွေထိအောင်တောင်းရှိတယ်ဘင်္ဂလားဒေ့ရှ်မှာလွန်ခဲ့တဲ့အနှစ်20လောက်ကသတင်းစာထဲမှာဖတ်ဖူးတယ်လူတယောက်သေးတယ်ဆိုပြီးတော့မွတ်စလင်ဆိုတော့သူကချက်ချင်းချကြတာနော်မြေကြီးတဲ့မြုပ်တယ်တော်သေးတယ်ခတ်ထောင်ထောင်လေးမြုပ်ထားခဲ့တယ်မြေကြီးကလည်းခတ်ဖွားဖွားဆိုတော့ဟိုလူကလည်းလူငယ်လူရွယ်ဆိုတော့9နိုင်လောက်ကြာတဲ့အခါကျတော့တတိဝင်လာပြီးတော့လူလွန်ပြီးတော့တိုးပြီးတော့ထွက်လာထွက်ပြီးတော့အိမ်လာတဲ့အခါအိမ်ကလူတွေက16တယ်ဆိုပြီးကြောက်ပြီးတော့လက်မခံကြဘူးအဲ့ဒါနဲ့သူ့ကိုသေပြီလို့သတ်မှတ်ပေးတဲ့ဆရာဝန်ကိုတရားစွဲတယ်ဆိုတာအဲ့ဒီသတင်းစာတွေမှာဖတ်လိုက်ရတယ်တကယ်ဗမာပြည်မှာလည်းအဲ့ဒီဇာတ်လမ်းတွေရှိပါတယ်ရှိတယ်ဒါကြောင့်မို့လို့ရှေးတုန်းကလူတယောက်သေးပြီဆိုလို့ရှိရင်9ရက်ထားတာအဲ့ဒီအတိတ်ပဲပြန်များရှင်းလာမလားလို့နော်ပြန်များရှင်းလာမလားလို့ရှင်းလာနိုင်တာတွေရှိတယ်ဘေ့မျောသွားတာတွေရှိတယ်ရှေးခေတ်ကတော့အကုန်မစမ်းနိုင်တဲ့အခါကျတော့သေပြီလို့ထင်မှတ်ကြတာတွေလွယ်မှားမှုတွေရှိတတ်တယ်ပေါ့နော်အဲ့တော့မြတ်စွာဘုရားကသေတယ်လို့သတ်မှတ်တာ၃ခုရှိတယ်အာယုဥတ္တမဝိညာဏအာယုဆိုတာရုပ်သက်ဇီဝိတ္တိန်တည်းဥတ္တမဆိုတာကံ့ကြောင့်ဖြစ်တဲ့ကိုယ်ငွေ့အဲ့ဒီကိုယ်ငွေ့ကလည်းပဲတကူလုံးအေးဆက်နေပြီမဲ့လို့နှလုံးသားလေးမှာနှွေးနေသေးရင်ကုရိယဇတ်ကာထဲမှာတွေ့ရမလားနှလုံးသားမှာနှွေးနေသေးရင်ဒါအသက်ရှင်နေသေးတယ်လို့ယူဆနှလုံးသားမှာနှွေးနေသေးရင်မသိသေးဘူးဒီပြည့်နေရဘလောက်အေးနေနှလုံးသားမှာနှွေးနေသေးလို့ရှိရင်အဲ့ဒါကိုယ်ငွေ့ချမ်းနေသေးတယ်အဲ့တော့အာယုရဲ့ဥတ္တမဆိုတဲ့ကိုယ်ငွေ့ရဲ့အာယုဆိုတဲ့ရုပ်စီဝိတ္တိတွေဥတ္တမဆိုတဲ့ကိုယ်ငွေ့ဝိညာဏဆိုတဲ့စိတ်အဲ့ဒီ၃ခုကပြတ်သွားပြီဆိုလို့ရှိရင်တော့သေတယ်လို့သတ်မှတ်တယ်အာယုဥတ္တမစဝိညာဏယတကာယဇဟန္တိမှာအပဝိဒောတရသေတိနိရထံဝကလိင်္ကရံဆိုပြီးမြတ်စွာဘုရားဟောထားတာရှိတယ်အဲ့တော့និရောဓသမဘာဝင်စားတဲ့အခါကျတော့အဲ့ဒီအာယုဥတ္တမဝိညာဉ်ဆိုတဲ့၃မျိုးထဲမှာဝိညာဉ်ပဲချုပ်တယ်အာယုဥတ္တမ2ခုကျန်တယ်သူတို့ဆိုလို့ဝိညာဉ်တော့ချုပ်လို့ရတယ်ကျန်တဲ့2ခုကချုပ်လို့မရဘူးကျန်တဲ့2ခုချုပ်ရင်သွားပြီအဲ့ဒါ